奥涅路。democracy 港党党三书记也无上无傲嘛，你你牛牛，偏见加把走路标价路完嘞。Happy New Year！Happy New Year！ 阿龙，我接住电话嘞。အိမ်မက်ဆွန်ရဂီတပြိုင်ပွဲကဆိုရှင်တွေနာမည်ကျော် Pop Rock EDM ဆိုတွေကညနေပိုင်းကလေးကဖြိုပြမှုတွေစတင်ခဲ့တာပါသူတို့တွေကပရိသတ်နဲ့အတူနှစ်သက်ကိုအတူတကွပျော်ရွှင်စွာနဲ့ကြိုဆိုခဲ့ကြတာပါ Forever Group ကကျင်းပတဲ့ဒီအခမဲ့ဖြိုပြပွဲကြီးကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုမင်းတိန်လည်းတက်ရောက်အမှာစကားပြောကြားပေးခဲ့ပါတယ်အခမဲ့ဖြိုပြပွဲကြီးဖြစ်ပြီးမှတ်ပုံရင်တစ်ခုကိုလက်မှတ်နှစ်ဆောင်လုံးနဲ့ထွက်ယူကြည့်ရှုနိုင်ခဲ့တာပါဒီနှစ်သက်ကူပွဲမှာဒီမိုကရေစီရဲ့ငြင်းချမ်းရေးနဲ့နိုင်ငံတော်တိုးတက်ဖို့အတွက်ညီညွတ်ဖို့ဥဖြုံမင်းတင်ကမှတ်ကြားခဲ့ပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့2019ခုနှစ်ကိုပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့နိုင်ငံတော်ကြီးဖွံ့ဖြိုးတိုးတက်ဖို့အတွက်ကျွန်တော်တို့ဝိုင်းဝန်းကြိုးပမ်းကြပါစို့လို့ပြောကြားချင်ပါတယ်။နှစ်သက်အတွက်ပြည်သက်ကိုကျမ်းမာပါစေလို့ဆုတောင်းပေးခဲ့သူကတော့ပိုင်မင်းဟိမ်ပါ။လာတဲ့ပြည်သက်တွေရောဒီဒီဖန်သားမြန်နဲ့ချင်းရဲ့ပြည်သက်တွေရောအကုန်လုံးပေါ့ဟုတ်ဒီနှစ်သက်မှာစိတ်သက်လူသက်နဲ့အဲဆင်ပြေကြပါသေးလို့အားလုံးလည်းပြင်ချင်ကြပါသေးလို့ဟုတ်တချင်းနှစ်ပုတ်ပဲဖြောပြရလို့အားမရဖြစ်နေသူကထွန်းအောင်ရှိမလာပထမဆုံးပွဲတော့ဒါအကြီးအကျယ်ဆုံးတော်တော်ကြီးပြည်သက်တွေအများကြီးပဲတော့ပြီးတော့ပြည်သက်နဲ့ကိုယ်နဲ့လည်းအဆက်အသွယ်လေးရှိရတော့အရင်ဟုတ်မိုက်တယ်အရင်လည်းပြောတယ်ပြောပြရမဝဘူးတော့နှစ်ပုတ်ပဲဆိုတော့အားမရအောင်အများကြီးထပ်ဆိုနေတယ်နောက်ပွဲရောက်ရင်ချင်းလည်းကျွန်တော်ဆက်ပြီးအားပေးကြပါဦးလို့2019မှာဝိုင်းလေးကလည်းပြိတက်တွေဒုတိယအခွေပြင်ဆင်ထားတယ်လို့ပြောပါတယ်။ပြိတက်ကြီးအလုံးမဲ့နှစ်သက်မှာရှိသမျှပေါ့နော်2016မှာရှိရဲ့အခက်အခဲတွေမပြေလည်မှုတွေဆင်းရဲမှုတွေအားလုံးပြေပြောက်ပြီးတော့2019မှာစစရရမိသားစုနဲ့လူမျိုးပျော်ရှင်ကြပါစေလို့ဝိုင်းလေးကဆုတောင်းပေးပါရဲ့ဟုတ်။2019မှာပြိတက်ကြီးကိုဝိုင်းလေးရဲ့ဒုတိယတကူရောအခွေကိုပြိတက်တွေလက်ထဲကိုပေးနေအောင်လို့ဝိုင်းလေးအများကြီးကြိုးစားနေပါပြီ။ဒါနဲ့မှာတော့အတွေ့အကြုံလေးလည်းပြိတက်ကြီးနဲ့ဆက်မပြတ်တော့အောင်လို့တခြားထပ်ဖို့ရှိပါတယ်။တချမ်းခွေလက်ထပ်ဖို့ရှိပါတယ်ဆိုတော့ပြိတက်ကြီးအလုံးကဝိုင်းလေးရဲ့ချင်းလေးကိုဝိုင်းလေးကိုချစ်တဲ့ဆိုရင်ဝိုင်းလေးရဲ့ချင်းလေးတွေကိုတဘောချင်းစီကိုပြိတက်ကြီးကခံစားပေးပါလို့